Esitam patitam dosham. Kepa mewa tamizadu. No? Eva amaga patana. Esitam. Debe tangarori irashini. Lula taundara. Patitam taundara. Esitam alusir. Lula taundarari alo. Yisombasi. Era minu ba lula biro ba taundarale. Megayeno. Yet down we cut to read a geno. Somewhere on me, where is a yabu law? Chicken pinny lip and allow a mere matuna. No, and allow a mere matuna, a mere she, mere jay, white down knowledge. Aloysia. The Kula Dora leave your eye. Do I got decked the wood, John Sat dead? Yagoya chosen, nay, green in a job. Eri Neha, one in a year. Nanga ye, the other naye. Shiva ye senidi a go long. Sade bionere nitaku. Tasa naku mala baniele, bojojin de we anathain. I didn't name my doa than I take the wind light. Era says I like, oh, than I take the dog of a little bobo ladle. No. Dhamma duda kole bielu danga dagadu pola. Ero biru dhamma duda kole papamadi. No. Danga dagadu le papamadi. Ero vi on loja. Ero ya alo she uza. Balobhu lo the lelo salashe. Lila ya. Study the first Lila Jeha. I she was a low and low. Why don't I did a little pill? The mind. Second to learn. Lila be in there. Daddy, I got a valet. After learning, you must train yourself. Kurang balu, licin. Lila de, tinggi de, licin de. Belau bel lila thata, belau bel tin thata, belau bel licin thata, no? Lain najen, mampu najen, apa mampu? Raja last, tombolasi de fourth. Follow the discipline. No? That ye pare or a liya ko shews are pure. You know, Gunaga, your daughter, the mainly young girl. Then I had the moji beer or the maduda calling point. But ya whoop yet. The maduda calling a juice, no? Napave, Turuchonyo, yale. Dauda Yivara ne Dauda Sagara. Dauda Dauda Baru Kwe Dwaja. Dauda Yivara ka Vidurime Janji ko Hindu Bada ne B.H.U. Tektu Ma Piyanghe. Shri Zaydi Miyaiya. Ingala Nangaya Muro, Miyaubai Muro, Bamengama. Ya de chansau, tadana biu tanda ji pungere. Kuala tak.
သောတာသာဂရကနာလနာတက္ကသိုလ်မှာပါဠိပါမောက္ခအကြာကြီးလုပ်တယ်။ဩစတြေးလျနိုင်ငံဆီဒနီမြို့ရောက်သွားပြီးတော့သာသနာပြုကျောင်းတိုက်ထောင်တယ်။ခုရောက်သွားပြီ။ကျောင်းတိုက်ကြီးချန်တယ်ဆိုတော့ရေးမရှိတော့အဲ့ဒီခက်တည်းရဲ့ရှေးပိုင်းနဲ့အဲ့ဒီခက်နဲ့ခက်ပြိုင်သင်္ဂယတာခက်ရဲ့ရှေးသင်္ဂယတာခက်နဲ့ခက်ပြိုင်သင်္ဂယတာရဲ့နောက်နာ60နှစ်ကိုဗဟုသာပြီးတော့ရှေး10နှစ်လောက်နောက်10နှစ်လောက်အဲ့ဒီခက်တည်းတုန်းကသင်္ဂယတော်ဒီအင်္ဂလိပ်စာသင်မယ်ဆိုလို့ရှိရင်ပုံရှုပြီးတော့သင်ယူရနော်ဆရာသမားတွေရဲ့ပြစ်တင်မှုကိုအများကြီးခံရ။ဒကာဓမ္မတွေရဲ့ကဲရဲ့သင်းကြိုအတင်းဆိုတာကိုအများကြီးပြောခံရ။ခက်တခက်ဘယ်လိုတက္ကသိုလ်ကျောင်းသားတွေရောဆရာတွေရောမိကြမယ်မဟုတ်။အဲ့ဒီခက်တုန်းကတို့အသာလေးကုတ်ကုတ်နေရ။ဒါပဲ1962မှာသာဂတက္ကသိုလ်စပြီးတော့တို့ခြေစုံပြည့်ဝင်လိုက်တယ်62 3 4 3နှစ်ဒီပလိုမာအောင်တယ်ကျောင်းသား30ပဲရှိ65ခုနှစ်ကြာတော့ဘုဇွကြီးနေဝင်ကမလုပ်သီလာကြဘူးလားပါဠိတက္ကသိုလ်အဥပဒေပါဠိပထမပြန်အဥပဒေဘုရားသာသနာနှုတ်ခအဖွဲ့အဥပဒေအဲ့ဒီအဥပဒေဒီအကုန်လုံးကိုဖြတ်သိမ်းပြလိုက်သာသနာ့ဝင်ကြီးဌာနတော့ချန်ထားအဲ့တော့65ခုနှစ်မှာသံဃာတက္ကသိုလ်မရှိတော့ဘူး။ဒါဒီပလိုမာဘွဲ့အောင်လဲမှမမြင်ဘူးဘူးတည်တယ်ကိုဆိုတော့ဓမ္မဟိုသံဃာတက္ကသိုလ်ရဲ့ဒီပလိုမာအောင်လဲမှကိုမြင်တော့မမြင်ဘူးဘယ်လိုရလိုက်မှလည်းမသိတဲ့တဲ့ပြောလိုက်ရရင်ခုလိုဝန်တဲ့တဲ့ပဲအခမ်းအနားဟာ graduation ceremony ဆိုတာသံဃာတက္ကသိုလ်မရှိလိုက်ဖဲနဲ့သံဃာတက္ကသိုလ်ကြီးပျောက်သွားအဲ့ဒီပျောက်ပြက်သွားတဲ့သံဃာတက္ကသိုလ်ရေကူးဆိုတဲ့ရက်ွက်ထဲမှာဆရာတော်ဥဂောသီတရဆရာတော်ဝဲမေ့သွားတယ်တောင်တွင်းကြီးကတပါဘုရားသာသနာပဲဖြစ်နေတဲ့ဆရာတော်ကြီးဥဝိဇောတာတော့မပေါ့သုံးပါနှစ်ပါးရဲ့ဘွဲ့ကိုမေ့သွားတယ်သူတို့ကတို့တဲ့အတန်းကြီးတယ်ပြီးအတန်းကသုံးပါးကသံဃာတက္ကသိုလ်ဆိုရေကူးမှသွားထောင်ငါတော့မြန်မာနိုင်ငံရဲ့အနောက်ဘက်ရခိုင်ကမ်းမြောင်နားမှာကပ်ပြီးတော့ရခိုင်တောင်ချီနားကပ်ပြီးတော့လေးမြေနာBBM college ဆိုတာငါသွားတော့ဘာမီးစ်ဘုဒ္ဓစ်မစ်ရှင်နရီ college သုံးနှစ်ကြာတယ်ဘုလားတန်းကျောင်းတကျောင်းကောင်းကောင်းတည်ထောင်နိုင်တယ်အလယ်တန်းကိုဆက်ဖွဲ့တဲ့နှစ်မှာဘုရားကြီးနေမင်းတို့အစိုးရအဖွဲ့ကလှုပ်လိုက်ပြန်ရော private ကျောင်းအလုံးပြည်သူပိုင်သိတော့ငါရဲ့ BBN college ကလေးပြောက်တော့အဲ့တော့တပည့်တွေခက်တစ်ခုကိုထူထောင်ရတဲ့ကိစ္စလွယ်လွယ်မဟုတ်ဘူးနော် BBN college ပြောက်သွားတော့မှငါနိစကံချေရင်ရောက်တယ်အဲ့ဒီကနေတောက်လျှောက်ဒီကနေ့အထိပဲတို့မြတ်ဘာလို့လာလဲဆိုတာပြောဖို့မလိုတော့
ဗုဒ္ဓေစအကယ်ဒမီ၄ခုတို့ထောက်နိုင်ပြီ။ဒါဘယ်လိုသင်သွားလဲ။ study ပြည်သူများစာအုပ်ကုန်ဖတ်ထင်ရှားကြော်ကြတဲ့တက္ကသိုလ်ကြီးတွေရောက်အောင်သွားလေ့လာလမ်းဆက်လမ်းနေတော့ငါသင်ပေးတဲ့လူသိရှိတာပေါ့စနေရရသင်ပေးလိုက်တာကတော့ဤစကားတစ်ပါး train by myself no အဲ့တော့တပည့်တွေနော် renaissance ခေတ်ကဒီကနေ့ခေတ်က buddhist school renaissance ခေတ်နော်ဘုရားတက္ကသိုလ်ထောင်းမယ်ဆိုပြီးတော့ခုနကပဲကြွားရမှုသွားတယ်ဆရာတော်ကြီးဥပတိဆရာတော်ဥဒန္ဒမလာတရားကဖြစ်နေချတဲ့ဆရာတော်ဦးမောတဲ့တို့လေးပါဘုရားတက္ကသိုလ်ထောင်းဖို့စီမံချက်တွေဆွဲဆွဲပြီးတော့ညီနေရာတွေရအောင်ယူပြီးတော့မတ်စတာပလန်တွေချပြီးတော့ကျောင်းတွေစောင့်နေတော့မှာရန်ကုန်ဆရာစေရီနာတက္ကသိုလ်တခုဖြုံးကလေးဆိုထဖွင့်လိုက်တာငါဖွင့်မလို့ပြင်တော့သူတော့ဥသွားဒါပေမဲ့အဲ့ဒီတက္ကသိုလ်ဖွင့်ဖို့ရပညာရှင်ပေါင်း100လောက်နဲ့အစည်းအဝေး5ချိန်လောက်လုပ်တာတက္ကသိုလ်ရဲ့နာမည်တောင်ရွေးလို့မရဘူးစကက်ချ်လေးတောင်မပေါ်ဘူးအဲ့ဒါဘူရီတွေလုံနေလဲလို့ဆိုတော့သာသနာ့ဝင်ကြီးဘုရားကြီးမျိုးညွတ်အဲ့တော့ကဘာအဖွဲ့လဲနဝတ္တလာပါလားနော်နဝတ္တခေတ္တနာပဲတော်လည်းကောင်းစီခေတ်မဟုတ်အတွေ့အမှုဘုရားကြီးခင်ညွတ်တရားရှိတွေခေါ်ပြီးတော့သာသနာပြုဘုရားတက္ကသိုလ်တစ်ခုထောင်းမယ်ဘယ်လိုလုပ်ရမလဲပြောကြတာပါပြန်ရှိဆိုတာစုံပေးလိုက်ရင်ညင်းတာပဲပါနော်အဲ့တော့စီဝေဘုရားကညင်းခုံဘုရားဖြစ်ပြီးတော့ sketch လေး skeleton လေးတောင်လုံးမပေးနိုင်အဲ့တော့ကုသကပြောခဲ့တဲ့ဘုเจ้าကြီးနှစ်ယောက်ကငါစီရောက်လာငါရောက်တော့ကြောင်းမရှိဘူးအဲ့တော့လူပြန်တော့ပရမယခြံတဲ့ကသင်္ဃာပေပင်နေဆက်ပတ်လည်တော့တဲကြောင်လေးနဲ့ငါနေနေတာကြောင်းကမရှိသေးဘူးအဲ့ဒါရောက်လာပြီးတော့တက္ကသိုလ်ထောင်မှုအစည်းအဝေးလုပ်တာတက္ကသိုလ်ရဲ့အဲ့လား guideline ခုထိမရဘူးဆရာတော်ကြွပါဆိုတော့ငါဖတ်ထားပြီးပြီနှစ်ပေါင်းဘယ်နှရာလဲအသက်ရှိသွားတယ်အသက်ရှိနေတဲ့ပါရမီကဟိန္ဒူယူနီဘာစီတီကြီး BHU အမေလားသက်တမ်းဘယ်လောက်ရှိပြီလဲ400လောက်ရှိပြီလို့ထင်တယ်ပြေချက်ခဲ့တဲ့အထောက်အရိတက္ကသိုလ်ကြီးရဲ့သမိုင်းစာအုပ်ကိုငါမတတတတနဲ့ဖြစ်ညစ်ဖတ်တာအမေရိကန်ပြည်ထောင်စုကဟာဗတ်တက္ကသိုလ်ရဲ့သမိုင်းကိုဖြစ်ဖြစ်ညစ်ညစ်ဖတ်ထားတယ်မတော်တကောအင်္ဂလိပ်ဗန္ဒဗေတက္ကသိုလ်အကြောင်းဖတ်ထားတယ်နာလန္ဒတက္ကသိုလ်အကြောင်းဖတ်ထားတယ်စာအုပ်တွေရှိတယ်အစဘုတက္ကသိုလ်သမိုင်းတော့စာအုပ်မရှိလို့အင်ဆက်လိုပီးရီယာဗြိတိနိကမှာဖတ်တယ်ငါရဲ့အင်္ဂလိပ်စာသင်တဲ့အချိန်ဟာ၃နှစ်ပဲသင်ခဲ့ရတယ်လေသံဃာတက္ကသိုလ်ကဝဲလက်မှဘူးထိမရသေးဘူးတောင်းအောင်ပါသာဥပ္ပဒါပြောတာအကျောင်းဦးကြီးလည်းမရှိတော့ဘူးအကျောင်းကြီးကဆရာတော်ဥပညာတိပ္ပအကျောင်းရဲ့အကယ်ဒမီကော်မတီကဆရာဦးဖေအောင်နဲ့ဆရာဦးလှမ်းပေါင်းဦးစတော်မှဝင်အမှုရှိတဲ့လူကြီး၁၀ယောက်လေးဘုံပုံသုံးဘုံလောက်သေကုန်ပြီထင်တာပဲတယောက်နှစ်ယောက်ပဲကြာပေထရောကဆရာတော်ကြီးအရှင်သစ္စိလရှိတော့နော်
ကဲအဲ့ဒီတော့တို့တပည့်နော်လုပ်ငန်းတစ်ခုဘလောက်ဇွဲကောင်းကောင်းနဲ့တတိရှိရှိနဲ့အမြင့်ချေချေနဲ့လုပ်ရတယ်ဆိုတာကိုအလုံးဘလောက်ဆိုရေးပြီးလောက်တယ်ဘရပဘာလို့ရမလဲ study တွေ့သည်ဗျလေးလာနော် learn သင်ရ study လောက်နဲ့မလုပ်လို့ရင် learn လို့လေးလာပြီးပြီးသင်ယူပြီးပြီးဆိုလို့ရှိရင်ကိုယ်တိုင်ပဲအဲ့ဒါတွေကို train လုပ်ကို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  train လုပ်ဟုတ်လားပြီးတော့ပို့အရေးကြီးတာကဗုဒ္ဓသာသနာတော်မှာ discipline นี่သူ့နေရာနဲ့သူရှိရေကျေးဘုပဲဆိုင်ရာ discipline cultural discipline social discipline discipline of the law ဥပဒေဆိုင်ရာစိတ်ကံဤအဲ့ဒါတွေကိုဘာလို့ရမလဲ followလိုက်နာဘာမလို့ပြောရင်လေးလာပါသေယူပါလေးချက်ပါလိုက်နာပါဒီကနေ့ပြေးခြင်းနဲ့စကားလက်ဆောင်ဒီလေးခုဖြစ်ပါတို့အဲ့ဒီလိုလှုပ်လာခဲ့တာဒီကနေ့ဒီအချိန်လေးရောက်သွားတယ်ဘုရားကအကြောင်းလေးလက်ချေမပြတ်နဲ့နော်တက္ကသိုလ်တခုတောင်းခြင်းနဲ့ဆရာတော်လှုပ်ပေးပါကျုပ်ကို3ရက်လောက်အချိန်ပေးစာဖတ်အောင်မယ်။ဘုရားကထုတ်ပါတိစာအုပ်ကြီးတွေစုတန်းပြီးတော့ပပလီကန်းကြီးသွားပြီးတော့စာဖတ်တယ်။စာဖတ်ပြီးတော့စကက်တီနော်ဂိုင်လိုင်းလေးတွေစာရွက်4ရွက်မှာရေးချလိုက်ပြီးတော့အစည်းအဝေးတက်ပြီးတော့သွားပြော။အဲ့တော့မှဘုရားကဘုရားကြီးတစ်ယောက်ကတဲ့ကတော့တစ်ခုကိုဘယ်လိုထောင်ရမယ်ဆိုတော့guideline sketch ဂူမရတယ်ဖျားဆိုပြီးတော့ပြောအဲ့ဒီအစီဝေးနဲ့အဲ့ဒီမိန်ကောင်းဟာလုံသားပြည်သူနေစဉ်တည်ဆောက်မှာပါအဲ့ဒါအားလုံးပဲနော်အစီတံပဋိတံတုံရှံခိဗမေဝသမိစတုနော်ဘွဲလက်မကလေးရဖို့လောက်စိတ်မကူနဲ့ငါဘာဘွဲမှမရခဲ့ဘူးတပလို့မအောင်နဲ့မရခဲ့လက်မမရဒါပဲအလုပ်လုပ်ကေဘရစ်ယူနီဗာစီတီက BA ဘွဲအောင်တဲ့ဘုန်းကြီးကလေးဘုန်းကြီးကမွေးပြီးတော့ကျောင်းထားပြီးတဲ့ဘုန်းကြီးကလေးဘုန်းကြီးကြီးကမွေးထောက်ပံ့ပြီးတော့ကျောင်းထားပြီးတော့ဘုန်းကြီးကလေးနော်ဘယ်လိုလဲဟာဘတ်ကိုထောင်တာလေဂျွန်ဟာဘတ်ဟုတ်လားရေဗရင်ဂျွန်ဟာဘတ်အသက်24နှစ်နော်အမေရိကကိုအင်္ဂလာကနေအမေရိကကိုအတ္တရတိတ်ဖြတ်ပြီးတော့သူကူးသွား migrate နော် immigration ဘာညာစနစ်မရှိသေးတဲ့ခေတ်ရှိမဲ့ကမ်းမဲ့အမေရိကဆိုတဲ့ကုန်းပြည်ပါကိုဥရောပတစ်ခွေလုံးကလူတွေကရှိမဲ့ကမ်းမဲ့ကျွတ်ကျော်ဝင်ရောက်ကြအဲ့ဒီထဲအဲ့ဒီဘုန်းကြီးလေးပါ John Harvardနွားကုံတဲ့အမျိုးမှမွေးတယ်။ထောပကုံတဲ့အမျိုးမှမွေးတယ်။နွားသားအမဲသားရောင်းတဲ့အမျိုးမှမွေးတယ်။နော်။ဂျန်ဟာဘ။အမေရိကကိုကူးသွားတော့ပေါင်စတာလင်900။စာအုပ်ကလေး350ကျော်ပါ။မစ္စချူးဆက်ပြည်နယ်မှာအဲ့ဒီပိုက်ဆံလေးနည်းနည်းခွဲပြီးတော့မြေကြီးလေးဝယ်ပြီးတော့ Harvard School and Harvard Church ထောက်သုံးနေ့လောက်နေပြီးတော့ပြင်းထန်စွာယောဂရ
စာရေးထားခဲ့တယ်သူစာအုပ်ကလေးနဲ့သူကျန်တဲ့ပိုက်ဆံလေးအရင်နည်းပြုတ်ပြီးတော့ Harvard Library and Harvard College ကိုထောင်လိုက်ကြပါရေးသွားတယ်သိရောအသက်ငယ်ငယ်လေးတဲ့ School ပဲထောင်နိုင်တဲ့ Primary နောက်လူတွေလိုက်လောက်ကြတယ်နော်ဒီကောင်နေဂျွန်ဟာဗတ်ဆိုတဲ့ပျူရီတန်ကလန်ချီမင်းကလေးဟာဗတ်စကူးကိုပိုက်ဆံဘယ်လောက်နဲ့စာ900နော်စာအုပ်ကလေး300ကျော်နဲ့စတော့ဘာပဲရပရိုင်မာရီစကူးလေးပဲရရကဆက်အိရလဲသေးကတည်းကဒါလေးလှူပြီးတော့သူကဗာရေးသွားတယ်။ကောလိပ်ဖြစ်အောင်ဆက်လုပ်လိုက်ကြပါ library လဲထောင်လိုက်ကြ။အဲ့ဒါကိုဆက်ခံတဲ့လူတွေကဗာလုပ်လိုက်။ကောလိပ်ကနေဗာလုပ် University အဲ့ဒါ Harvard တက်သူကြီးရဲ့လက်အောက်မှာဒီကနေ့ school ပေါင်း40ကျော်သွားပြီ။ဟုတ်လားတနေ့သုံးနေလာသက်ရှိပိုက်ဆံလေး300ကျော်အ900ကျော်စာအုပ်ကလေး300ကျော်ကစခဲ့တယ်ဟာဗတ်ဒီကနေ့နေ့400နီးနီးတပါမှာအသက်ရှိဆုံးအရှိဆုံးအမေရိကန်တက္ကသိုလ်တွေထဲမှာသူကထိတ်တန်းကပါမသေးသောပညာဘာမှမရှိအမေရိကသမ္မတပေါင်း9ယောက်သူတက္ကသိုလ်ကထွက်တယ်ဂျွန်ဟာဗတ်လွတ်သွားခဲ့တာနော်အဲ့တော့တပည့်တွေအားလုံးပဲနော်ပုဂ္ဂိုလ်တိုင်းပွဲကလေးတစ်ခုခုရဖို့လောက်ကိုပဲယဉ်မှန်းထားကြမယ်ဆိုလို့ရှိရင်ဘာဖြစ်လဲမျက်တောင်မွေတပြေးပြေးတူသွားလိမ့်မယ်ဉာဏ်လုံးတပြေးပြေးကျင်းသွားလိမ့်မယ်နာတပြေပြေပင်းသွားလိုက်เนาะအဲဒါကြောင့်ဒီကနေ့တို့ရဲ့ဗုဒ္ဓတက္ကသိုလ်ဤ၄ခုမှာတယောက်နေကြတဲ့တပည့်သံဃာ1000ကျော်အားလုံး wider knowledge ကျယ်ပြန့်တဲ့အသိဉာဏ် wider eye wider ear ကျယ်ပြန့်တဲ့အသိကျယ်ပြန့်တဲ့မျက်လုံးကျယ်ပြန့်တဲ့နားတွေအဲ့လိုဒီကနေ့ကဆက်ပြီးတော့ပြုစုပြောတော့ရဖို့တို့အလေးနဲ့ဒီကနေ့အဲ့ဒါ graduation မှာအားလုံးကိုတိုက်တွန်းတယ်လေးလာပါဆိုတဲ့အပိုင်းမှာအပိုလေးတစ်ခုထက်ပြောဒီရဲ့ပိုင်းတွင်မှာငါလေးလာ library ထဲမှာစာဖတ် television ကြည့်ဒါလည်းပဲကြည့်တော့မင်းတို့ကထင်လိုက်မှာဘလုံးမွေးကြည့်တယ်ထင်လိုက်မဟုတ် Discovery of Asia ဆိုတဲ့ channel ကိုငါကြည့်တယ်နော်မင်းတို့အဲ့ဒါမျိုးကြည့်ပြီးအောင်ကြည့် Discovery of Asia အာရှတရဲ့အကြောင်းအရာတွေကိုဖော်ထုတ်ပြအဲ့ဒီမှာမှတ်မတင်ကင်ဂျစ်ခန်ရဲ့အကြောင်းအရာအဲ့ဒီရုပ်တရက်သွတ်တွေ့ဘယ်တိုင်းပြည်ကဘယင်လဲကင်ဂျစ်ခန်ပြောသားဟမ် study and learn tell it read library ပို့ထက်သွားမယ်နော်လုတ်ချ library တွေကစာအုပ်တွေမှုမတက်အောင်ဖတ်ကြကျင်းချစ်ခံရဲ့အကြောင်းကိုလက်တစ်ပြက်ကလေးပါအဲ့ဒါနဲ့ချက်ချင်းက library မှာစာအုပ်ကအကုန်ရှိတယ် concise encyclopedia of britannica သူကတော့ summarize လုပ်ထားတယ်အဲ့ဒါဖတ်နောက်ပြီးတော့မြမဆွေစုံကြံကောက်ဖွင့်တယ်ငါးခန်းမှရှိတယ်ဟုတ်ပါတယ်အသတ်တွေမွန်ဂိုလီးယားနိုင်ငံအလဲပိုင်း
ဘိုက်ကာရေကန်ကြီးရဲ့အနားမှာမွေးတာကုပလိုက်ခံဆိုတဲ့ဘုရင်ကြီးဘိုက်ကာရေကန်ကြီးတို့ရောက်ခဲ့တယ်မို့လားနော်အဲ့တော့ဟာတို့ရောက်တဲ့နေရာဒီလိုလူသူလူချွန်နဲ့မွေးတာမသိလိုက်ဘူးဝက်ချန်နယ်က discovery channel ကပြောတာပေါ့စာအုပ်နှုတ်ဖတ်လိုက်တော့သတ်တွေ့ကိဉ္စစ်ကမွေး1160ဆိုလို့ရှိရင် AD 72ရာစုလို့ပြောလို့မရဘူးလားနော်ကျန်စစ်သားတို့ ਨੇ ခစ်ပြိုင်ဟုတ်လားအတော်သားတို့ ਨੇ ခစ်ပြိုင်နော် study ဆိုတာအဲ့အတော်သားတို့လွန်ပိုးတဲ့ခစ်ပကံမှာဗုဒ္ဓသာသနာကသီရဝါရဝင်ပြီပေါ့လားတတော်ကတိုက်လာတာတွေမင်းတို့အကုန်သိတယ်အပြင်အတော်သားတဲ့ရသေသဘုရားခင်ကပကံမှာဘာသာသနာရှိမဟာယာနရှိဒါလောက်ပဲပြောအကြီးကြီးပါရမပြောအဲ့ဒီမဟာယာနဘယ်လာအဲ့ဒါဧရဝါဒကတော့သထုံကရတယ်သထုံကဘယ်ကလာလဲဒီဟိုကလာတယ်နော်ဒါသာပြောလို့ရမာယာနပကံကိုဘယ်လိုလုပ်ရောက်ကျာစစ်သားနဲ့အတော်ဒါလေးတွေမှာအကုန်တိုက်ပြစ်တယ်အဲ့ဒါ study နော်လေ့လာခြင်းအကြောင်းဤဒီ7နဲ့12ရာစု7-7ဆိုတော့မိုဟာမက်မွေးကစားပဲရှိသေးတယ်။မိုဟာမက်ကအဲ့ဒီအချိန်မှာမွေးတယ်။ဆာဒီအာရေဗျားကအစ္စလာမ်ကအရှိဘက်ကိုမချီတက်သေးဘူး။အနောက်ဘက်ကလမ်းကြည့်လိုက်တော့ဘင်္ဂလားဒေ့ရှ်တို့လေးလာပြီးပြီးဟောလဲဟောတာပြီးပြီးပါလဒိုင်နက်စတီပါလမင်းတွေလွန်ပိုးတဲ့ခေတ်ပေါ်လာပါလမင်းဆက်ပေါင်း80နော်ဓမ္မပါဠိဂောပါဠိဘူမိပါဠိနော်ပါဠိဒိုင်နက်စတီဂောပါဠိကနောက်ဆုံးရှေ့ကပါဠိ50ပေါင်း80 60ဟာအကုန်လုံးဗုဒ္ဓစ်တီဘင်္ဂလားဒေ့ရှ်ဂောပါဠိခေရောက်တော်မှာတူရကီနဲ့ဆော်ရီကမြင်းစီတပ်ဝင်ပြီးတော့အကုန်လုံးဖြည့်ဆည်းသွားတယ်ဘုရားဘာသာတွေအဲ့ဒီမှာပြတ်ကွဲပြီးတော့အစ္စလာမ်နိုင်ငံကြီးဖြစ်သွားတယ်။အဲ့ဒီခေတ်နဲ့အနော်ထာဂျန်စစ်သားတို့နဲ့ပြိုင်နေမွန်ဂိုလီးယားဘက်ကပါဂင်ဂျစ်ကန်တို့နဲ့အပြိုင်အဲ့တော့တပည့်စာဆုံးအောင်ဖတ်နိုင်ရှင်ကြီး study အဲ့ဒါဂင်ဂျစ်ကန်ရဲ့စစ်တပ်ကြီးဟာမမပြီးကိုရောက်အင်ဒိုနီးရှားထိရောက်ဧဂျင်စကန်နဲ့အတူတူဘာတွေပါလာလဲပါလိုက်တော့တွေ့တိဘက်ဘုံကြီးတွေပါလာအဲ့ဒါတွေ့အဲ့ဒီရှေးကတိဘက်ဘုံကြီးတွေတိဘက်ဗုဒ္ဓဘာသာတွေဗမာပြည်ဘယ်လိုရောက်နေသလဲဆိုတာတော့ငါလဲရှာတော့ဘင်္ဂလားဒေ့ရှ်ကပါဝင်လာသလားဘင်္ဂလားဒေ့ရှ်မှာလည်းပဲပါလာခေတပြေးတပြေးနောက်ကျလာတော့ဘုံကြီးတွေပါလုကြဗေဒင်တွေ့တယ်လက်ဖွဲ့ထိုးတယ်အင်းချတယ်ဒါပဲလောက်ကြတာပေါ့လားမန္တမန္တရာရွတ်တယ်တန်တရတ်မန္တရတ်ဆိုပြီးတော့ဗုဒ္ဓဆင်ကတပြေးတပြေးရှော့တာအဲ့ဒါဘင်္ဂလားဒေ့ရှ်ဘက်ကလည်းပဲဗုဒ္ဓဘာသာဗကံတိဝေရောက်တယ်လို့ခံမှန်းပြီးတော့ပြောလို့ရခမ်းမပြောလို့ရချောင်းကိုပကံမှာရှိတဲ့နိုင်ငံစည်းရေးပကြီးတွေရဲ့ရုပ်ပုံတွေကိုကြည့်အဲ့ဒီမှာအရေးအယောင်တွေနည်းနည်းပါးပါးတွေ့ငါကလည်းလေးလာပြီးတော့ကိုဝင်းမောင်နဲ့ငါနဲ့တယောက်လေးလာပြီးတော့သဘောချမိတာကတော့ကျန်စစ်သားခေတ်ထုတဲ့ရုပ်ရှင်တို့အားလုံးဟာဗမာရုပ်ပြူရုပ်တစ်ခုမှမပေါ့ဘင်္ဂလားယုတ်ကြီးပေါက်က
ရသဒကိကစင်တုတွေအကုန်ကြည့်နော်နှကောင်းချွန်ချွန်လေးကြည့်ပဲအကုန်လုံးလက်ပဲရှိရှိလေးကြည့်ရသဒကိအနတာကိကုံသွားပြီးတဲ့နောက်ပိုင်းပကံခေနှောင်းလို့ဆိုရအဲ့ဒီနောက်ပိုင်းပေါ်ပေါက်လာတဲ့စင်တုတွေကြတော့ပကံမကြည့်အရှီယိုလော်ဂျီကဲပကံလားအာရှီယိုလော်ဂျီကဲကန်ချာအော့ဖ်ဒါပကံလားအဲ့ဒီနာမည်ငါကောင်းကောင်းမမှတ်မိဘူးအဲ့ဒါလဲခုန Discovery Channel မှာပြတယ်ဆက်ဆက်စူးစူးကြည့်တယ်ပကံရဲ့ရှေးဟာအမှုပညာတွေအကြောင်းဘုရားတွေအကြောင်းကိုပြတော့အနာတကြံစစ်သားခေကုံတော့ဆင်းတုတော်ကြီးတွေကလည်းဘင်းမရှိမျက်နာပြေးပြေးနဲ့ဝါဝါပုပ်ပူကြီးတွေဖြစ်တရုတ်နဲ့တော်တူသွားနော်အဲ့ဒါတွေတွေ့ဘဂခိဥပုံတွေကဘင်္ဂလားကလားပုံခင်းနေနေနှောင့်သွားတဲ့ပုံကြတော့တရုတ်ပုံဖြစ်အဲ့တော့မြောက်ပိုင်းမွန်ဂိုနဲ့တရုတ်ကရည်ကျင်းမှုဘယ်လိုလုပ်ဝင်လာသလဲဆိုတာကိုဆက်လက်၍လေ့လာတဲ့အခါမှာကိုပလိုင်ကံသေပြီးတော့ sorryဂင်ဂျစ်ကံသေးပြီးတော့သူ့မိကုပလိုင်ခံရဲ့ခက်အဲ့ဒီမှာသေသေးချာချာသွားတွေ့ကုပလိုင်ကစစ်တပ်ကဗကံကိုခြိတက်တော့ဗမာကတော့တရုတ်တပ်လို့ပြောတာပဲအမှန်ကတော့မွန်ဂိုတွေအဲ့ဒီထဲမှာတိဘက်ဘုန်းကြီးတွေကိုရှေ့ပြေးလွတ်လိုက်တယ်ဆိုတာသေချာစားရဲပါဗကံသမိုင်းမှာလည်းရှိတယ်ကြောက်စရာတွေပါလဲပါအဲ့ဒီတိဘက်ဘုန်းကြီးတွေကိုဗကံရောက်လာတဲ့အခါကျတော့ဗကံဘယင်ကဘသူဖြစ်နေပြီလဲလို့ဆိုတော့သရတိဟပတိခေရောက်နေပြီလေဘုရော်ရီရဲ့ခေကျောစင်သာနောသာတို့ခေတုံးကထေရဝါဒနဲ့နေလာတဲ့ဗကံမှာနရတိယပတိလက်ထက်ရောက်တော့နရတိယပတိကနောက်ကြတော့ဘူးသူလက်ထက်ရောက်တော့ကုပလိုက်ခံကလွှတ်လိုက်တဲ့တိဘက်တွေဝင်လာတယ်ဒီလိုပြောရင်ရထေရဝါဒနယ်မြေကိုမာယာနတိဘက်မာယာနဝင်လာတာအဲ့ဒါကိုနရတိယပတိကမလုပ်ပြန်အခုသတ်ပြစ်တယ်တန်တမန်တွေရောတိဘက်ဘုန်းကြီးတွေရောသတ်ပြစ်သူတတမန်နဲ့သူမိရှင်နေတတ်ရမလားဆိုပြီးတော့ကုပလိုင်ခံကဗကံကိုတိုက်ခိုက်ခြင်းမုံ့ဖို့စစ်တကြီးလွှတ်အဲ့ဒါဗမသမိုင်းကတရုတ်တက်ကြီးလို့ရေးတယ်အပန်းကမွန်ဂိုတက်ကြီးအဲ့ဒါနရသီယပတိကကြောက်လို့ထွက်ပြေးတာနော်ပသိမ်သွားပုံတယ်မွန်တို့ရဲ့နေမြေမှာပုံဗကံကြီးမွတ်သွားတယ်ကုပလိုင်ခံရဲ့မွန်ဂိုတက်ကြီးဖြစ်စီတယ်မွန်ဂိုတွေကိုအနောက်ဘက်မှာမူကန်လို့ခေါ်တယ်။အိန္ဒိယပြည်ကြီးမြောက်ပိုင်းတစ်ပိုင်းလုံးမှာမူကန်တွေအုပ်ချုပ်တာနှစ်အကြာကြီး။စတန်နိုင်ငံပေါင်းခုနှစ်နိုင်ငံလည်းမူကန်တွေလက်အောက်ရောက်။ပါရှားနိုင်ငံလည်းမူကန်တွေရဲ့လက်အောက်ရောက်။ပါရှားဆိုတာဘယ်နိုင်ငံ?အီရန်နော်အီရန်ဆိုတဲ့အစ္စလာမ်နိုင်ငံကြီးဟာဘာဘာအောက်မှာမွန်ဂိုတွေလက်အောက်အဲ့တော့တို့သဘောကျတာကပါရှန်ကန်ရှာနဲ့မူဂါကန်ရှာနှစ်ခုရော့ရှက်ပြီးတော့ဗလီကြီးတွေနော်နန်းတော်ကြီးတွေကိုဒုံကြီးတွေနဲ့ဆောက်တဲ့ကိစ္စအဲ့ဒီမှာပေါ်လာကန်ရှာနှစ်ခုဘာဖြစ်လဲရော့သွားအဲ့တော့ဘာပြောမလဲဆိုတော့ဒီကောင်ချုပ်လိုက်တော့မွန်ဂိုသာသနာပြုဘုန်းကြီးတွေမွန်ဂိုသံတမန်တွေကိုသတ်လိုက်တယ်ဘယ်သူလဲနရတိယပတိမွန်နေရဲ့နိုင်ငံမှာသွားပြီးတော့ပသိမ်မှာပုံအဲ့ဒီဘယင်ကိုပါခေါ်တရုတ်ပြည်တဲ့ဘဘာရေးတာမွန်ဂိုနဲ့တရုတ်ကိုမကွဲတတ်ဘူးတရုတ်ပြည်ကြီးတွေပဲလေမွန်ဂိုလည်းအောက်ရောက်
ဲ့တော့ဂုံယူစရာတစ်ခုပြောမယ်ဆိုလို့ရှိရင်မွန်ဂိုလီမွန်ဂိုလီယန်တွေမောင်ဂွတ်တွေနော်အာရှဒေသတွေနပိုလီယန်ထက်စောတယ်နော်အနောက်ဘက်ကဥရောပကစစ်ဘုရင်နပိုလီယန်ဆိုတာကုပလိုင်ခန်တို့နော်ဂင်ဂျစ်စကန်တို့ရဲ့နောက်မှာအများကြီးနောက်ကျအရှတိုက်ကြီးအရှိဘက်တဆုံးပစိဘိတ်ကမ်းခြေအရောက်အနောက်ဘက်ဥရောပအရှိပြားနဲ့ရုရှားပြည်ကြီးလေးဘုံသုံးဘုံလောက်မွတ်စလင်နိုင်ငံများဖြစ်ကြတဲ့စတန်ပါကစ္စတန်အာဖဂန်နစ္စတန်ကာဒစ္စတန်တဂျစ်ကစ္စတန်နော်ဥဇ်ဘက်ကစ္စတန်ကီရဂီစတန်အဲဒီစတန်နိုင်ငံမှခေါ်တဲ့နိုင်ငံတို့အထီးအကုန်လုံးလွှမ်းမိုးအုပ်ချုပ်သွားတာမွန်ဂိုအင်ပါယာကြီးဟာကမ္ဘာတချမ်းလောက်အထီးလွှမ်းမိုးစစ်ဘက်စည်ရေးစည်ရာနဲ့ပြောမယ်ဆိုလို့ချင်းအာရှတိုက်သားတွေဒီလောက်တတိကောင်းနေဆွမ်းဆောင်နိုင်နေဆိုတာကိုစည်ရေးစည်ရာဘက်ကဘုံရော့ဒါပေမဲ့မွန်ဂိုတွေကမာယာနာမစ်ရှင်နရီတွေကိုဗမာပြည်လွတ်လိုက်တော့ဗမာပြည်ကအမြင်ချင်းချင်းနဲ့မလုပ်လိုက်ဆက်ပြလိုက်အဲ့ဒီမှာဗာပြည်လဲပကံပြက်မောဂိုရီနဲ့ပကံဘရင်နေနဲ့စစ်ပြည်ငင်းကိစ္စဟုတ်လားပြည်ပုံနေတဲ့ဘရင်နရသီဟပတိကဒိတာပမောက္ခဆရာလာဆရာတော်ကြီးကိုချဲ့ကပ်ပြီးတော့ဆရာတော်တရုတ်ဘာမာစစ်ပွဲငင်းချမ်းအောင်ပြေလေအောင်ဆောင်ရွက်ပေးပါဘယင်ဘယင်နော်မစင်မကျင်လှုပ်တဲ့ဘယင်နောက်ဆုံးဘုသူ့ချဲ့ကပ်ရတန်ဃာတော်တွေကိုချဲ့ကပ်ရတယ်ဒါကိုအလုံးနားလည်အောင်သင်ကြဟုတ်လားအရေးဆိုတော့ဘုန်းကြီးတွေစီရောက်ရောက်လာတာဒါပဲသမိုင်းမှာရှိတယ်လေအဲ့ဒါဒိသဗမောကဆရာကစာရွက်ကြီးကိုင်းပြီးတော့တရုတ်ပြည်ပီကင်းအထိသွားပြီးတော့မွန်ဂိုရီနဲ့ဆေးစပ်ပေးရတယ်မဟုတ်လားဆေးဝင်စားစရာကောင်းတယ်နော်အဲ့ဒါကြောင့်ရှာတိပီကင်းကလေးတစ်ခုရဖို့လောင်းတဲ့တို့တပည့်တွေခြေနဲ့မနေနဲ့မလုပ်မလဲသမိုင်းကြောင်းတွေကိုကြည့်နော်ဘာသာရေး influence မာယာနာဗုဒ္ဓဘာသာကဗကမာ influence ဖြစ်တာအနောက်ဘင်္ဂလားဒေ့ရှ်ကလာမယ်ရောက်ဖဲတရုတ်မွန်ဂိုကလာကန်စင်သားနဲ့နော်တာခေကဆင်းတူတွေရဲ့မျက်နာကိုကြည့်ရဲ့အဲ့ဒီရုပ်အေးဟိုဘင်္ဂလားဒေ့ရှ်ရုပ်ဘဂကကျန်စစ်သားခိအနောတာခိတို့ကောနောင်မင်းတွေခိထုတဲ့စိတုတော်တွေကြတော့လည်းပဲမရှိဘူးပုတ္တူတို့ကြီးတွေနဲ့မျက်လုံးချင်းချင်းနဲ့ဝါဝဖက်မဲ့ကြီးတွေတွေ့ရတယ်အနည်းကပဲအဲ့ဒီ discovery channel မှာကြည့်ရင်းနဲ့အဲ့ဒါသွားတွေ့တာအာမောင်ကုတ်တရုတ်မျက်နှာတွေပဲဒီလိုနော်ကာလ်ရှာနှစ်ခုရောရှက်တဲ့အကြောင်းနော်အဲ့တော့ဒီကောင်ချုပ်မယ်အလုံးမယ် test book ကလေးတစ်ခုဖတ်ပြီးတော့အာကောင်ချက်ပြီးတော့သံဝေဘအောင်ယုံလောက်နဲ့ဘဝပန်းတိုင်ခရီးပြည့်ဆုံးပြီလို့မမှတ်ကြနဲ့ကျေပြန့်တဲ့အသိဉာဏ်နဲ့ကျေပြန့်တဲ့မျက်လုံးနဲ့ကြည့်ပြီးတော့ကျေပြန့်တဲ့နားနဲ့နားထောင်ပြီးတော့များများကြီးလေ့လာကြပါStudy the first, second to learn, third to pray, and fourth. Follow, right? Follow the discipline. Taradhiya pati mengedu. Dodha go sime kame matwane. Lobha go le sime kame matwane.ဒီနှစ်ချက်ကိုစီးနဲ့ကန်းနဲ့ထိန်နိုင်ရင်ဒီပုဂ္ဂိုလ်ရဲ့ဘဝဟာမပြည့်စုံဘူးလောဘလည်းစီကံမရှိဘူးအထိန်သိမ်းမရှိ
ဒေါသလည်းစိတ်ကမရှိဘူးထိတ်သည်မရှိဘူးဆိုရင်ဘဝမှာမပြည့်စည်တောင်ကြီးပွားတိုးတက်တဲ့အချိန်အဟောင်းနှေးပါအဲဒါကြောင့် last ဘာပြလို့မလဲ follow the discipline ဒီလိုကိုဆန်းလာပါမှာချမ်းမြသာရရှိတော်မူကြပါစေ